TikTok ကနေမြန်မာနိုင်ငံကဘယ်နုပညာရှင်မှမရရှိသေးတဲ့အတိမတ်ပြုခြင်းကိုခံလိုက်ရပြီဖြစ်တဲ့တဲစုငိမ့်တဲစုငိမ့်ကတော့အသက်ငယ်ပေမဲ့လေစွမ်းဆောင်ရည်မြင့်မားသလိုမြန်မာနိုင်ငံရဲ့နာမည်ကြီးနုပညာရှင်တွေကိုတော့မှရင်မောင်တန်းနိုင်တဲ့အခြေအနေကိုရောက်ရှိလို့လာပြီပဲဖြစ်ပါတယ်အဲ့ဒါကတော့တဲစုငိမ့်က TikTok ကနေမြန်မာနိုင်ငံရဲ့ဘယ်နုပညာရှင်ကမှမရရှိသေးတဲ့အတိမတ်ပြုခြင်းတစ်ခုကိုရရှိလိုက်တာပါလက်ရှိမှာတော့ TikTok ကမြန်မာနိုင်ငံရဲ့လူသုံးအများဆုံး platform တစ်ခုဖြစ်ပြီးတော့မြန်မာနိုင်ငံရဲ့နာမည်ကြီးနုပညာရှင်တွေကအစား TikTok မှာ follower များအောင်လူကြည့်များအောင်လို့ဘလော့တွေဖန်တီးနေကြတာပါဒီလိုဖန်တီးနေရတဲ့အချိန်မှာတဲစုငိမ့်တယောက်ကတော့ TikTok ကနေပေးရတဲ့ Blue Mark ကိုရရှိသွားခဲ့တာပါ TikTok ကနေပေးရတဲ့အပြာရောင် Blue Mark ရရှိဖို့ဆိုတာကခက်ခဲသလိုမြန်မာနိုင်ငံရဲ့ဘယ်နုပညာရှင်ကမှမရရှိသေးပါဘူးဒါကြောင့်တဲစုငိမ့်ကပထမဆုံးရရှိခဲ့တာဖြစ်တယ်လို့သူသွားရောက်ရှင်ပြိုင်မဲ့ Miss Cosmo 2026ပြိုင်ပွဲကြီးမှာဆိုရင်လေမြန်မာနိုင်ငံကိုစားပြုတယောက်အနေနဲ့တကယ်ကိုမျက်နှာပန်းလှသွားပြီပဲဖြစ်ပါတယ်ပရိသတ်ကြီးရောအခုလိုရရှိခဲ့တဲ့တဲစုငိမ့်အပေါ်အမြင်လေးကိုပြောပြပေးခဲ့ပါအောင်ခင်ဗျာကြည့်ရှုပေးခဲ့ကြလို့အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ